အိန္ဒိယဝန်ကြီးချုပ်နာရန္ဒရာမိုဒီဟာနိုင်ငံမဲ့ဖက်ဆက်ဆံရေးနဲ့မတူခွဲပြားမှုတွေကိုတူမြင်ဖို့အမေရိကန်ပြည်ထောင်စုကိုလျှက်ချအလဲပတ်ခီးစဉ်စတဲ့ထွက်ခွာသွားပြီးဖြစ်တယ်လို့ဒေတာတွေတင်ပြနေမှာပေါ်ပြထားပါဗျ။အမေရိကန်သမ္မတရိုက်ဖိတ်ခေါ်မှုနဲ့မိုဒီဟာသူ့ရဲ့နိုင်ငံတော်ခီးစဉ်ကိုစတင်ခဲ့တာဖြစ်ပြီး2014ခုနှစ်ကဝူအီချိုးဖြစ်လာပြီးနောက်ပိုင်း6ကြိမ်မြောက်တောင်ရောက်လည်ပတ်တာဖြစ်တယ်လို့ပေါ်ပြထားပါဗျ။2021ခုနှစ်စက်တင်ဘာလမှာအမေရိကန်ကိုနောက်ဆုံးတရက်ဝင်လာရောက်လည်ပတ်ပြီးတဲ့ကဒါမှမဟုတ်ဘိုင်ဒန်နဲ့ကျွန်တော်ဟာအချိန်မောများစွာသူဆုံတွေ့ညှိနှိုင်းခဲ့ပါဗျ။ ဒီကကြီးဆင်ဟာကျွန်တော်တို့ရဲ့မိဖဆက်ဆံမှုကိုနှနေမှုနဲ့မတူကွဲပြားမှုတွေကိုထိုးွားစီမံအခွင့်အလမ်းတစ်ခုပါလို့ဂီးဆင်မှစတင်ပြီးကဝူဂျုတ်မူဒီကပြောခဲ့ပါဗျ။ပြီးခဲ့တဲ့လကလည်းတမန်တော်ဘိုင်ဒန်နဲ့ဝူဂျုတ်မူဒီတို့ဟာဂျပန်နိုင်ငံမှာကျင်းပတဲ့ G7 ထိပ်သီးအစည်းအဝေးမှာလည်းသွေးဆောင်ခဲ့ကြပါသေးတယ်။ကျွန်တော်ရဲ့အမေရိကန်ဂီးဆင်ဟာဒီမိုကရေစီမတူကွဲပြားမှုတွေနဲ့လွှတ်လပ်မှုရဲ့မျှဝေထားတဲ့တန်ဖိုးတွေပေါ်ကိုခြိမ်းခြောက်ပြီးကျွန်တော်တို့ရဲ့ဆက်ဆံရေးကိုအာဖြေပေးနိုင်မယ်လို့ယုံကြည်ပါတယ်။ ကမ္ဘာလုံးဆိုင်ရာစိန်ကုန်မှုများကိုလည်းရင်းဆိုင်ရာမှာလည်းကျွန်တော်တို့အတူတကွခိုင်မမာယက်တည်နေပါတယ်လို့သူကဆိုခဲ့တာပါညူဒီလီနဲ့ဝါရှင်တန်ဒီစီတို့ဟာခိုင်မာတဲ့မဟာဖြူဟာကာကွယ်ရေးနဲ့တည်တမှန်ဆက်စံရေးကိုအတူတကွအမြွှေချပြီးဒီကကြီးစဉ်ဟာတို့ရဲ့ပူးပေါင်းမှုကိုနှဆိုင်စင်မှာဖြစ်တယ်လို့ယုံကြည်နေကြပါတယ်အိန္ဒိယအမေရိကန်ဆက်စံရေးဟာကန္နမောင်းဆောင်မှာနှဆိုင်စွာထိတွေ့ဆက်ဆံမှုနဲ့အတူဘတ်ပေါင်းဆောင်ကနေဆက်ဆံနေပါတယ် အမေရ si e e ိကန်ဟာကုန်စည်နဲ့ဝန်ဆောင်မှုတွေမှာအိန္ဒိယရဲ့အကြီးမားဆုံးကုန်သွယ်ရေးမိတ်ဖက်ဖြစ်ပြီးတရုတ်နဲ့နီးပညာပညာရေး၊စက်မားရေး၊ကာကွယ်ရေးနဲ့လုံခြုံရေးနယ်ပယ်တွေမှာနီးနီးကပ်ကပ်ပူးပေါင်းဆောင်ရွက်နေပါတယ်လို့မော်ဒီကပြောပါရစေ။ဝန်ကြီးချုပ်မော်ဒီကိုသမ္မတဘိုင်ဒန်အိန္ဒိယနဲ့အမေရိကန်အရာရှိတွေကမြှင့်တင်ပြီးအင်ဒီရောမှာနိုင်ငံတော်အခမ်းအနားတွေကျဆိုယ်အခမ်းအနားမှာဖြစ်တယ်လို့သိရပါတယ်။ တအရပြေမစ္စတာမိုဒီဟာကွန်ကရစ်လွှတ်တော်ကခေါင်းဆောင်တွေရဲ့ဖိတ်ကြားချက်အယာအမေရိကန်ကွန်ကရစ်လွှတ်တော်မှမိကုံးပြောမှာဖြစ်ပြီးနောက်ပိုင်းမှာတမန်တော်ဘိုင်ဒန် ਨੇ တမန်ရကတော်တို့ဧည့်ခံတဲ့နိုင်ငံတော်ညစာစားပွဲကိုတက်ရောက်မှာဖြစ်တယ်လို့သိရပါဗျ။အမေရိကန်ကွန်ကရစ်ကအိန္ဒိယအမေရိကန်ဆက်ဆံရေးအတွားအကောင်းနဲ့နှစ်ပါတီထောက်ပံ့မှုတွေအပြေးပေးနေပါတယ်။ကျွန်တော်ခကြီးစဉ်အတွင်းအမေရိကန်ကွန်ကရစ်လွှတ်တော်ပြုတွေ့အစည်းအဝေးကိုလည်းမိကုံးပြောချမယ်လို့မစ္စတာမိုဒီကပြောခင်ပါဗျ။ အမေရိကန်နိုင်ငံယာယီဝန်ကြီးအန်တိုနီဘလင်ကန်ရဲ့ဖိတ်ကြားမှုနဲ့လည်းတွေ့ဆုံမှုဖြစ်တယ်လို့ရွေးချယ်ထားတဲ့စီးပွားရေးလုပ်ငန်းရှင်တွေကျွမ်းကျင်ပညာရှင်တွေနဲ့လည်းတွေ့ဆုံမှုဖြစ်တယ်လို့သိရပါတယ်။ခရီးစဉ်အတွင်းဝါရှင်တန်ဒီစီကရွန်နယ်ရီဂန်အဆောက်အအုံနဲ့အပြည်ပြည်ဆိုင်ရာကုန်သည်မှုဗဟိုဌာနမှာလည်းအိန္ဒိယနိုင်ငံသားတွေအပြင်အိန္ဒိယနိုင်ငံသားတွေနဲ့လည်းတွေ့ဆုံတာပို့ရှိနေတယ်လို့သိရပါတယ်။